နောက်ပိုင်းဖုန်းတွေကကင်မရာကောင်းလို့ရှိရင်ဈေးကြီးတယ်ဘတ်ဂျက်ဆိုလို့ရှိရင်ကြတော့ကင်မရာဝယ်တယ်ဆိုတော့ဈေးအရင်မကြီးပဲနဲ့ကင်မရာလည်းကောင်းစေချင်တယ်ဆိုလို့ရှိရင်ဒီဗီဒီယိုကြည့်တင်တယ်ခင်ဗျာ vivo fan လည်းဖြစ်မယ်ဒီဇိုင်းလည်းလှပြီးတော့ဒီ daily usage အကုန်အဆင်ပြေပြေသုံးလို့ရမယ့်ဖုန်းတစ်လုံးကိုရှာနေတယ်ဆိုရင် vivo Y36 ကအဖြေဖြစ်နိုင်မလားအဲ့ဒါကိုဒီနေ့ showcase video လေးမှာချက်ကြည့်ကြည့်မယ် okay TBH Labs ကနေကြိုဆိုပါရစေ vivo ရဲ့ Y series ဖုန်းတွေကဒီ budget lineup လို့ပြောလို့ရတယ်ဒီဖုန်းကတော့အခုငွေဈေးနဲ့ကအရင်ကြီး budget ဖြစ်နေတာမျိုးတော့မဟုတ်တော့ဘူးဒါပေမဲ့သူဈေးမှာပြင်ရတဲ့ specs တွေကလည်း mid range ဖုန်းတွေလောက်တော့ရှိတယ်ဥပမာအဖြစ် 1080p display ဖြစ်နေတာတို့နောက် design နဲ့ build quality နဲ့ကတခြားဒီဈေးဝန်းကျင်ဖုန်းတွေထက်ပိုကောင်းနေတာပဲပေါ့နော်ဆိုတော့အခုကျွန်တော်တို့စီမှာရောက်နေတဲ့ vivo ရဲ့ Y36 ကဘယ်လိုနေလဲမနှစ်ကတော့ထွက်ထားခဲ့တဲ့ Y35 နဲ့ရောဘာကွာလဲအဲ့ပထမအဆုံးတိတိတသာကွာတာသူ့ရဲ့ display ဖြစ်သွားတယ်ဗျသူက Y36 က screen size ကမတိမတာလေးပိုကြီးလာတယ်အရင်ကလိုမျိုး water drop notch မဟုတ်တော့ဘဲနဲ့ premium ဆန်နဲ့ Dosh screen လေးနဲ့ဖြစ်သွားတယ်ပေါ့နော် 1080p IPS LCD ကိုမှသူက 90Hz refresh rate အထိရတယ်အဲ့ဒါတော့မပြောင်းသွားဘူးပေါ့နော်ဒါပေမဲ့ကျွန်တော်သတိထားမိကြည့်တဲ့လောက်ကဒီ display ကအရင်ကထက်တိတိတသာကိုပိုလင်းလာတယ်အထူးသဖြင့်နေအောင်အောက်မှာကောင်းကောင်းသုံးလို့ရတဲ့အနေအထားရှိတယ်ပေါ့နော် 1080p display က 6.64 inches ဆိုတဲ့ size မှာsharp ဖြစ်တယ်သူ့ရဲ့ panel က color တွေဆိုတယ် contrast ကလည်းဒီဈေးဝန်းကျင် LCD panel တွေမှာကျွန်တော်တို့မျှော်လင့်ထားတာထက်နည်းနည်းလေးပိုကောင်းတယ်ဆိုတော့ Y35 နဲ့ရှင်လိုက်ရင်အခုလိုမျိုး display ပိုကောင်းလာတာကိုသဘောကျတယ်ပေါ့နော် okay ဆိုတော့ design ပိုင်းမှာဘယ်လိုနေလဲဆိုတော့သတိထားပြီးတော့ကြည့်လိုက်မယ်ဆိုရင်ဒီ vivo ရဲ့ design တွေကအမြဲတမ်းလူငယ်ဆန်တယ်တော်တော်လက်ရှိတယ်အဲ့လိုပုံစံမျိုးပေါက်တယ်ပေါ့နော်အထူးသဖြင့်ဆယ်ကျော်သက်တွေကို target ထားတဲ့ Y series ဖုန်းတွေမှာပို့ပြီးတော့တည်တာတယ်ဒီနှစ် Y36 ကမနှစ်ကတော့ကနေတော့အများကြီး design ကွဲထွက်နေတာမျိုးမလုပ်ထားဘူးအနောက်ဘက်က back cover ရဲ့ texture ကိုပဲပုံစံလေးနဲ့ပြောင်းထားတယ်ပေါ့နော် back cover ကသူက glossy ဖြစ်တဲ့ glass stick ပေါ့နော်အဲ့ဒါကိုမှအောက်မှာအခုပြထားသလိုမျိုး texture လေးတွေထည့်ပေးထားတဲ့ပုံစံမျိုးဆိုတော့လက်ရသိမ့်မထင်တော့ဘူး premium နဲ့ပိုဆန်သွားတယ်တခြား design တွေ camera cutout တွေflat frame တွေလောက်ထားတာတွေကတော့မနေ့ကနေအတူတူပဲ plastic frame plastic back ဆိုပေမဲ့ကင်ကြည့်ရတာမှာရောအမြင်ရရောကချိပြတဲ့ဆိုတဲ့ခံစားချက်မရဘူးအယောင်ကအခုပြထားတဲ့ gold color ကအယောင်တောက်ပေမဲ့အစင်းကြောင်းလေးတွေကလွဲလို့ဒီ glitter တွေ pattern တွေမပေါဘူးပေါ့နော် premium ဆန်ဆန်လေးလှတယ်အမဲဆိုတဲ့သူတွေအတွက်လည်း media black ဆိုတာလေးရှိတယ်သူ့မှာ IP54 water resistant ပါတယ်ဆိုတော့တော်ရုံရေးစင်တာပါညာစိတ်ပူစရာမလိုဘူး storage မလောက်လို့ရှိရင်ထပ်ဆိုင်ဖို့အတွက် SD card slot ပါတာလေးကလည်းသဘောကျစရာပဲအလေးချိန်ကတော့ဒီဖုန်းတွေမှာပုံမှန်လို့ပြောလို့ရတဲ့202 gram ပေါ့နော်ဘက်ထရီက 9000 mAh ပါတာချင်းအတူတူကို Y35 တုန်းက188 gram ကနေ Y36 မှာ202 gram ဖြစ်သွားတာတော့ဘာလို့လဲမပြောတော့ဘူး fast charging ကိုတော့သူ့မှာ44 watt ပဲဆက်ထည့်ထားတယ်ဒါတော့ good တယ်နိုင်ဝက်အတွင်း60%လောက်ပြည့်တယ်ဆိုတော့မြန်တဲ့အထဲမှာပါတယ်ပေါ့နော် battery life ကလည်း battery efficient ဖြစ်တဲ့ SoC နဲ့တွဲထားတော့ပုံမှန်သုံးမယ်ဆိုလို့ရှိရင်တရက်လောက်ကတော့ AC လေးခံတယ်ဆိုတော့ performance အတွက်မှာသူ့ရဲ့ chip က Snapdragon 680 ကိုသုံးထားတယ်ဒါ6သိန်းကျော်ဆိုတဲ့ဈေးမှာအရင်အားရလောက်စရာ performance တော့မဟုတ်ဘူးဒါပေမဲ့ကျွန်တော်အမြင်မှာခုနောက်ပိုင်းအသုံးများတဲ့ဒီ MTK Helio series တွေထက်တော့ဒီ Snapdragon 680 ကပိုပြီးတော့အဆင်ပြေတယ်လို့ပဲသူက battery စားတက်တာတယ်ပူတက်လာတဲ့တာမန် issue မျိုးပါမျိုးမရှိဘူး mobile legend လိုမျိုး game မျိုးကိုအဆင်ပြေပြေလေးကောင်းကောင်းမွန်မွန်လေးဆောက်လို့ရတယ် daily task တွေကိုလည်း 90Hz မှာအထင်ငေါ်မရှိသုံးလို့ရတယ်ပြောရရင်ငကိုတွေက vivo fan အများစုက performance သိမ့်မမှတ်တတ်ကြဘူးဆိုတော့ performance ထက်ဒီ battery life နဲ့ stability ကိုပို့ပြီးတော့ဦးစားပေးထားတဲ့ SoC ကိုရွေးထားတာဖြစ်လိမ့်မယ်ဆိုတော့ game ဆိုတာများလို့ရှိရင်ဒါမှမဟုတ်Genshin Impact လိုမျိုးပေါ့နော် game အကြီးကြီးတွေဆောက်မယ်ဆိုလို့ရှိရင်တော့ဒီဖုန်းကခင်ဗျားတော့မဟုတ်ဘူးပေါ့ vivo ရဲ့ Fantash OS 13 ကလည်းသူ့ဟာနဲ့သူတော့မိုက်တယ်သုံးရတာဘယ်လိုပြောရမလဲ custom UI နဲ့ stock Android နဲ့အဲ့ဒီနှစ်မျိုးစလုံးအရသာကိုတပြိုင်တည်းခံစားရတယ် clean ဖြစ်တဲ့လောက်လည်းဖြစ်တယ် bug ကလည်းမရှိတဲ့လောက်လေးနည်းတယ်ဆိုတော့ UI မိုင်းကိုတော့သဘောကျတယ်ပေါ့နော်ကင်မရာကသူက50 megapixel main camera နဲ့2 megapixel depth ဆိုပြီးတော့နှလုံးမဲ့ထည့်ထားတယ်ရိုးရိုးရှင်းရှင်းလေးပဲပေါ့နော် main camera ကဒီ data တော်များများပါတယ်မဆိုးလို့ပြောလို့ရတဲ့အနေအထားလေးမှာရှိတယ်သူက night mode ရော portrait mode ရောsoftware processing တွေကဒီဈေးဝန်းကျင်တခြားဖုန်း camera တွေထက်နည်းနည်းပိုကောင်းတယ်ဆိုတော့ depth sensor ကတော့ portrait mode အတွက်ပဲထည့်ထားတာပေါ့နော်ဒါနဲ့သူ့ software မှာ double exposure effect လေးကလည်းမိုက်တယ်အဲ့ဒါလေးထားကြတယ် cool ဖြစ်တယ်ပေါ့နော် social media post တွေ website တွေမှာမြင်မှုတယ်မလားကို portrait နဲ့ရှုခင်းပုံတွေကိုထပ်ထားတဲ့ပုံစံမျိုးအဲ့လိုမျိုးရိုက်လို့ရအောင်လုပ်ပေးထားတာ selfie နေတဲ့က16 megapixel ပါမယ် vivo ရဲ့ထုံးစံတိုင်းပဲ selfie camera လည်းတော်တော်လေးကောင်းတယ် low light selfie တွေ portrait တွေမှာတော့မှဒီ day တော်တော်လေးကြံတယ်ဆိုတော့အခုစမ်းပြထားတဲ့ပုံလေးတွေတစ်ချက်ကြည့်ကြည့်လိုက်ပါတော့
ဆိုတော့အဆုံးသတ်အနေနဲ့ပြောရရင်ဒီဖုန်းက vivo လုံးနေကြပုံစံအတိုင်းပဲသူကဒီဇိုင်းလှလှကင်မရာအသားပေးပုံစံမျိုးသွားထားတယ်ဘက်ထရီခန်းတာရောအသွင်းမြန်တာရောဒီနိုင်ငံနေထားနဲ့ကြိုက်တယ်display လေးမဆိုးလို့ပြောလို့ရတယ် UI ကလည်းရိုးရိုးရှင်းရှင်းနဲ့ functionality လည်းစုံစုံလင်လင်ရမယ်ဒါပေမဲ့ performance ဦးစားပေးတဲ့သူတွေအတွက်မဟုတ်ဘူး multimedia consumption သုံးမဲ့သူတွေဓာတ်ပုံရိုက်တာများတဲ့သူတွေ main ကလေးတွေအတွက်အဆင်ပြေနိုင်မဲ့ဖုန်းမျိုးဆိုတော့ခင်ဗျားငကိုတွေက vivo fan ဖြစ်နေမယ်ဆိုလို့ရှိရင်တော့ဒီဖုန်းကိုကြိုက်ဖို့များတယ်ဈေးကတော့လောလောဆယ်6သိန်းကျော်9သိန်းဝန်းကျင်လို့ပဲသိရသေးတယ်အတိအကျသိရပြီဆိုလို့ရှိရင်တော့အောက်က comment တွေမှာကျွန်တော်ဈေးလေးရေးပေးထားမယ်ဆိုတော့ခင်ဗျားတို့ရောဒီ vivo ရဲ့ Y36 ကိုဘယ်လိုမြင်လဲသဘောကျလားအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် okay နောက်နေ့မှတွေ့တော့